Sabah se jasin ni jinjau asoya ma tamma thare Sabah se no a yashiyan bagotain di taji anna pa Taya wri kiai zigo miu ne taong tu le tamam ya ga Mila nasa liya ni nena pa inga sana photo ke baare Taingan no asoya ma tamma thare Sabah se no a yashiyan Goli! Goli! Taong tu le tamam ya hi bewa khwimyo tode ye Goli! Goli! အစောပိုင်းစန္ဒထုတ်ပေါ်မှုကိုဇီကုံမျိုးဖိုကျုပ်ကျေယုံမှာစတင်ကရန်ကုန်ပြည်ကားလန်စာရိုင်းလန်ဖျားလန်တာပွန်လန်ရန်ကုန်ပြည်ကားလန်ရွာမလန်ဆက်လန်ရုံးလန်တို့မှာကြွေးကြော်ချစ်တဲ့လမ်းလျှောက်ခဲ့ကြပြီးစုရက်ကိုပြန်ပြီးတော့ဟောပြောမှုတွေပြုလုပ်ခဲ့တာဖြစ်ပါတယ် စနာထုတ်ပေါ်ရမှာဥဆောင်ပါဝင်သူတူဖြစ်တဲ့ကိုဝင်းဦးကလည်းတရားဝင်သတ်မှတ်ထားတဲ့စဘာကျန်းခင်းစင်းတို့အတိုင်းဝယ်စီခြင်းပြီးစဘာစေးကြဆင်းသွားတဲ့အတွက်သတ်မှတ်ထားတဲ့ကျန်းခင်းစေးကိုတော့ကုန်တွေတွေကမဝယ်နိုင်တော့တဲ့အတွက်လေသမားတွေနင်းနာရတယ်လို့အခုလိုပဲပြောပါတယ်ကျွန်တော်တို့နိုင်ငံတော်နဲ့အဲမင်္ဂပုဂ္ဂိုလ်နဲ့အဲစံပုံတွေပေါ့စကားပုံတွေပို့ရကြနေသတ်မှတ်ထားသောတရ
အဲကျွန်တော်တို့လဲတဲ့အထိပေါ့ငါတက်ရောက်ငါတက်ခိုးလာဝက်ခဲ့လာဝက်ခဲ့တဲ့အချိန်တုန်းကကျွန်တော်ကြာတိတော့ပေါ့ကျွန်တော်ဘုသူတာတော့ညံ့မရှိပါဘူးကျွန်တော်တော်သားတွေဆိုတော့ဟုတ်လားအဲ့ဒီအချိန်တုန်းကစဘာထင်းကြီးရဲဆိုပြီးပုံတည်းကြီးတွေကနေပြီးတော့တတ်မှတ်တဲ့အတွက်အဲ့ဒီအချိန်ရစပြီးတော့စဘာတည်းကကျသွားခဲ့ဒီနေ့ထိပေါ့အဲ့တော့ဒီနေ့ထိကျသွားခဲ့တဲ့အချိန်ကြတော့နိုင်ငံတော်နဲ့ဒီကုံတည်းကြီးများရဲ့တတ်မှတ်ထားတဲ့ကျသွားတော့လည်းပဲတတ်မှတ်ထားတဲ့စဘာသေးလေးကိုတော့မှကျန်ထိုင်ကြည့်မဝင်နိုင်ဘူးဆိုတော့ကျွန်တော်တို့တောင်တူဘက်မှာလုံးဝအဆင်မပြေပါဘူး။နောက်တစ်ရက်ကကျွန်တော်တို့တောင်တူရဲ့ကိုရသေးင်းနဲ့တို့ရဲ့ဒီတေကရဲ့မျက်နှာကတေကမှာ3000 2000ပဲမြတ်ပါတယ်။ဒါဆိုရင်ကျွန်တော်တို့စားဝတ်နေရဘယ်လိုဖြည့်ရှင်းမလဲ။အဖြည့်ရှင်းလို့ရပြီပဲထားအောင်အတခြားသောလူမျိုးကိစ္စတွေကျွန်တော်တို့ဘယ်လိုဖြည့်ရှင်းမလဲ။အဲဒါဆိုရင်ကျွန်တော်တို့မှာကနိုင်ငံတော်ကပတ်မို့ထားတဲ့အဲစိုက်ပံကရှိတာတဲ့တေကတသိန်းဝယ်ကျွန်တော်ဘယ်လိုစသတ်တော့ဆက်နိုင်မလားဆက်နိုင်မှာလဲဒီစည်းနဲ့ဆိုရင်ကျွန်တော်တို့မထင်ပါဘူးစန္နာထုတ်ပေါ်ရမှာနိုင်ငံတော်မှသတ်မှတ်ထားသောကျန်းကင်းဆေး9သိန်းအောက်6ဝယ်နေသောကုန်သည်ကြီးများအလိုမရှိနိုင်ငံတော်အစိုးရမှသတ်မှတ်ထားတဲ့စပားစင်းနှုံအားရရှိရေးတောင်သူလယ်သမားများအားဂုတ်သွေးဆုပ်အမျက်ထုတ်နေသောကုန်သည်ကြီးများ၏လုံရက်များအလိုမရှိတောင်သူလယ်သမားများဘဝဖွံ့ဖြိုးတိုးတက်ရေးတို့ရေးစတဲ့ V9 ပိုစတာများကိုင်ဆောင်ကကြေကျော်ခဲ့ကြတာဖြစ်ပါတယ်စန္နာထုတ်ပေါ်သူတဦးဖြစ်တဲ့မတ်မာလာအောင်ကလည်းအခုလိုပဲပြောပါတယ်လက်ရှိကုန်စည်နှုန်းများအရလက်တိတ်အေကစိုက်ပျိုးစရိတ်သွင်းအားစုစုစုပေါင်းကုန်ကျငွေ 38,600 ကျပ်ကုန်ကျကလက်တိတ်အေကစဘာတင်း80နှုန်းထွက်ရှိပါကရရှိငွေ 29,400 ကျပ်သာရရှိမည်ဖြစ်ခြင်းကြောင့်တအေကလည်းအရှုံးပြငွေ 92,000 ကျပ်အရှုံးပေါ်နေကြောင်းတောင်သူလက်သမားများထံမှသိရပါသည်